ဆန်ရောပြိသက်ကြီးအားလုံးပဲမင်္ဂလာပါဒီကနေ့မှာတော့ဒီဇိုင်နာမင်းသစ္စာရဲ့အလှပတည်တက်ပြီးခန်းလာတဲ့မင်္ဂလာဝတ်စုံလေးကိုဝတ်ဆင်ခဲ့ကြတဲ့သူတို့သမီးလေးတွေရဲ့အကြောင်းကိုဖော်ပြပေးသွားမှာပဲဖြစ်ပါတယ်ဒီကြားရတွေကိုမဖော်ပြသေးခင်မှာကျမတို့ရဲ့ channel ဖြစ်တဲ့ဆယ်လီကောကို subscribe လုပ်ပေးဖို့တောင်းဆိုချင်ပါတယ်ရှင်ဒါတော့သူတို့သမီးလေးတက်နေလိုက်အတွက်မြန်မာသူတို့သမီးဝတ်စုံလေးကိုဖန်ပြီးပေးထားတာပဲဖြစ်ပါတယ်တင်ရှူတော့ထဲမှာပြုလုပ်တဲ့မင်္ဂလာပွဲမှုဝက်တင်တင်းနဲ့လိုက်ဖက်အောင်သားမေဘဝကိုခန်းနာစွာဖန်နေပေးထားတာပဲဖြစ်ပါလုံချင်ချင်းအစ်စင်မာလည်းတင်ရှူခက်ကိုထက်သွင်းဖန်နေပေးထားတာပဲဖြစ်ပါတယ်ဆိုင်ရလေးရရတဲ့ကတခုအပါဝင်ပဲဖြစ်ပါတယ်။သူတို့သမီးလေးစုမျက်မိုးအောင်အတွက်မြမထမ်းသုံးဝက်ဆောင်ကိုအယောင်ဆန်းဆန်းလေးဖန်တီးပေးထားတာပဲဖြစ်ပါတယ်။ပဝါရဲ့အနာကိုခန္ဓာဆန်းပြသွားအောင်အကွေးအဝိုက်ပုံဖန်တီးပေးထားပါတယ်။သူတို့သမီးတွေရဲ့စိတ်ကူးအိမ်မက်ကိုတယောက်နဲ့တယောက်မတူအောင်စူးစမ်းပုံဖော်ဖန်တီးလျဲလို့ဒီဇိုင်နာမင်းသစ္စာကအစီအသားဖော်ပြထားနေတာပဲဖြစ်ပါသာတော့သူတို့သမီးလေးကေတရီဦးအတွက်လေမော်ရောင်နဲ့ဆက်ထားတဲ့ထိုင်မသိန်းလေးဖန်ပြီးပေးထားပါတယ်။ပဝါမှာတော့သူတို့သမီးရဲ့နာမည်ကေဆိုတဲ့စာလုံးလေးကိုထိုးပေးထားပါတယ်။သူတို့သမီးတွေရဲ့စိတ်ကူးအိမ်မက်တွေကိုအကောင်းဆုံးစူးစမ်းဖန်ပြီးလျက်လို့တရားရမင်းသစ္စာကရှင်းသားဖော်ပြထားခဲ့တာပဲဖြစ်ပါတယ်။ဒီဝတ်စုံလေးရတော့သူတို့သမီးကျော်ဤခင်စာဆိုးအတွက်ပါမင်္ဂလာဝတ်စုံလေးဖန်တီးပေးထားတာပဲဖြစ်ပါတယ်အင်ဂျီရဲ့နောက်ကျော်ဒီဇိုင်းလေးကိုဆန်ပေးထားပါတယ် Congratulations ပါလို့ရေးသားဖော်ပြထားခဲ့တာပဲဖြစ်ပါတယ်ဆောင်လေးကတော့သူတို့သမီးလေးတည်တည်ထဲဦးအတွက်ပါအဝါရောင်ခါဝင်လေးကိုဖန်ပြီးပေးထားတာပဲဖြစ်ပါတယ်ခါဝင်လေးကိုနွနွညံ့ညံ့လေးနဲ့လှနေအောင်စိတ်ကူးနဲ့ပုံပေါ်ပေးထားပါတယ်လို့ပြောပြထားပဲဖြစ်ပါတယ်ဒီဝတ်စုံလေးကတော့သူတို့သမီးလေးပန်းပြပြပိုင်အတွက်ပါ Power Idea အစမ်းလေးဖန်နေပေးထားပါတယ် Power တစ်ထည်လုံးကို Crystal တွေနဲ့အပြည့်လိုက်အလှဆန်ပေးထားပြီးပခုံးမအဆင့်30ပုံစံ sequence တွဲလောင်းလေးတွေနဲ့လှုပ်လှုပ်လေးဖန်နေပေးထားပါတယ်
တယောက်နဲ့တယောက်ဒီဇိုင်းပုံစံမတူကျင်ကြတဲ့ကျွန်တော်ရဲ့သလိုသမီးလေးတွေအတွက်အမြဲစူးစမ်းဖန်တီးလျက်လို့သက်ဆိုင်နာမင်းသက်ဆိုင်ကအရေးသားဖော်ပြထားခဲ့တာပဲဖြစ်ပါတယ်ဒီအဖြူရဝတ်ဆောင်လေးကတော့သူတို့သမီးချောလေးတင်စားအောင်အတွက်ပါအဖြူရမြန်မာသူတို့သမီးဝတ်ဆောင်လေးကိုဖန်တီးပေးထားပါတယ်ရှင်းရှင်းလေးနဲ့ခန်းနာတာကိုကြိုက်တဲ့သူတို့သမီးလေးအတွက်ပဝါကိုအဝိုင်းပန်းမွက်အကြီးပုံစံလေးဖန်တီးပေးထားပြီးညဘက်တင်တာပွဲမှာဝတ်မှာဆိုတော့ဘူဆန်ဆန်လေးစဉ်းစားပေးလိုက်ပါတယ်သူတို့သမီးရဲ့အလားနဲ့ဝတ်ဆောင်အလားပေါင်းစားလိုက်တော့ပိုပြီးပြည့်စုံသွားတယ်လို့သက်ဆိုင်မှမင်းသက်ဆန်ကပြောထားတာပဲဖြစ်ပါတယ်ဒီဝတ်ဆုံလေးကတော့သူတို့သမီးလေးနိုရာအတွက်နန်းဆန်ဆန်နဲ့စက်တရည်ရှိရှိဝတ်ဆုံလေးဖန်တီးပေးထားပါတယ်။ပဝါကိုခန်းခန်းနာနာဖြစ်အောင်ရွှေရောင်ဘူးအနွယ်ပြင်းနဲ့ကနုတ်အပြင်းနဲ့ဖန်တီးပေးထားပါတယ်။သူတို့သမီးရဲ့စက်တရည်ရှိတဲ့အလှရဲ့ခန်းနာတဲ့ဝတ်ဆုံအလှတို့ပေါင်းစပ်လိုက်တော့ပြည့်ပြည့်စုံပြီးတင့်တယ်သွားတယ်လို့ရေးသားဖော်ပြခဲ့တာပဲဖြစ်ပါတယ်။ဒီနေ့တင်ဆက်ပေးထားတာကတော့ဒီဇိုင်နာမင်းသက်ဆန်ရဲ့လှပတည်တဲ့ခန်းနာတဲ့ဝတ်စုံလေးကိုတင်ပြပေးခဲ့တာပဲဖြစ်ပါတယ်။ဆယ်လျော်ပရိသတ်ကြီးအားလုံးကျေးဇူးတင်ပါတယ်ရှင်။